글리루 알롱 밍라바 디디 체리 채네가 네 조소 바데 디니 글리루 고 디디가 옌 투준 태면데 민드바예 봄미엘리 아장고 팻팻 도마 핏 바데 노 호 시시 동가 바겐 비마 티넨 소산 게데 바옌 드바 마 아노예타 소레 따로 리드바 므이파 게데 데괴 아노예타 민나리 하 녜녜 그레가 예순 뜻티 시데 두 핏데 강상 강드 우예 에이 친드위 네레 삐송 두 핏다 뽀괴 အနွေထာမင်းသားလေးကြီးပြင်းလာလို့အနွေထာမင်းကြီးအဖြစ်နန်းတက်လာတဲ့အခါမှာအင်းအားတောင်းတဲ့နိုင်ငံတော်ကြီးကိုတည်ထောင်ဖို့ပထမဦးဆုံးကြိုးပမ်းခဲ့တဲ့နိုင်ငံတော်ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့စိုက်ပျိုးရေးကိုအဓိကထားဆောင်ရွက်တဲ့ကွယ်ကလေးတို့ရဲ့အနွေထာမင်းကြီးကကျောက်ဆက်ဒေသတဝိုင်းမှာဆယ်ရီကိုတည်ဆောက်ခဲ့တာပေါ့စိုက်ပျိုးရေးဒါမကကုန်းသွေးရေးကိုလည်းတိုးတက်ဖို့
ကျောက်ဆက်ဒေတာဆိုတာအခုခေတ်မှာဒီလိုမျိုးကျောက်ဆက်စင်ပွဲဆိုပြီးနာမည်ကြီးတဲ့မန်လေးမြို့တောင်ဘက်ကကျောက်ဆက်မြို့လေးကိုပြောတာပါကလေးတို့ရေကလေးတို့ရေစိုက်ပျိုးရေးဆိုတာအပင်တွေကိုစိုက်ပျိုးတာကိုပြောတာပါကုန်းသွယ်ရေးဆိုတာကတော့ကုန်းပစ္စည်းတွေအတီးအနံတွေအပြန်အလှန်ရောင်းဝယ်ဖောက်ကားတာကိုဆိုလိုတာပါကလေးတို့ရေနှောင်းရထမင်းကြီးရဲ့ဒုတိယဆွမ်းဆောင်ချက်ကတော့ပထမမြန်မာနိုင်
ဒီနေ့ကတော့ဒီတီရိုးရဲ့ပထမမြန်မာနိုင်ငံတော်ကြီးမှာဗုဒ္ဓသာသနာမထွန်းကားသေးဘူးတဲ့အရေးကြီးဝါဒတွေလက်မှတ်နေတာပေါ့ကွယ်။မင်းကြီးဟာရှင်အန်ဟန်ဆိုတဲ့ဟန်တပါးကိုပင်ဖိပြီးရှင်အန်ဟန်ရဲ့အကူအညီနဲ့ပုဂံပြီးမှာဗုဒ္ဓသာသနာပြန်ပွားဖို့ကြိုးစားဆောင်ရွက်ခဲ့တဲ့ကွယ်။ ကလေးတို့ရဲ့အနော်ယထာမင်းကြီးတီထောင်ခဲ့တဲ့ပထမမြန်မာနိုင်ငံတော်ကြီးဟာအရန်ပဲကျေဝန်းတဲ့ကွယ်။အလွန်အေးချမ်းတရားတဲ့နိုင်ငံတော်ကြီးလေးဖြစ်ခဲ့တာပေါ့။အဲ့ဒီချိန်တုန်းကတီတီတို့ရဲ့နိုင်ငံတော်ကြီးဟာအခုလိုတစုတစည်းတဲ့ဖြစ်မနေဘူးတဲ့။အကွဲကွဲပြားပြားဖြစ်နေတာပေါ့ကွယ်။အနော်ယထာမင်းကြီးကဒီလိုတကွဲတပြားဖြစ်နေတဲ့နိုင်ငံငယ်တွေကိုပထမအကြိမ်စုစည်းနိုင်ခဲ့တဲ
ပါပဲကွယ် ဒီတစ်ခါမှာတော့တီတီနဲ့အတူ အနှောရထမင်းကြီးနဲ့ပတ်သက်တဲ့တချို့အချက်အလက်လေးတွေကိုလေ့လာကြည့်လိုက်ကြရအောင်နော် ကလေးတို့ရဲ့အနှောရထမင်းကို2014ခုနှစ်မှာမွေးဖွားပြီး2019ခုနှစ်မှာနှစ်ရွာဆန်ခဲ့ပါတယ်သူ့ရဲ့ထီးနန်းစိုးစံစဉ်ကာလကတော့2046ခုနှစ်မှ2019ခုနှစ်ထိဖြစ်ပါတယ်အနှောရထမင်းရဲ့ခမဲတော်နာမည်ကတော့ကုန်းစော်ကြောင်ဖြူပါခမဲတော်ဆိုတာဖခင်ကိုပြောတာပါနော် အနှောရထမင်းနေရွာဆန်စိမ်မှာတားတော်ဆောလုမင်းကထီးနန်းဆက်ခံပါတယ်။ကလေးတို့ရဲ့အနှောရထမင်းမှာအရန်ကိုအားကိုရတဲ့စစ်သူရဲကောင်းလေးယောက်ရှိပါတယ်။သူတို့ကတော့ကျန်စစ်သားငထွေယူငလုံးလက်ဖယ်နဲ့ညောင်ဦးဖီးတို့ပဲဖြစ်ပါတယ်။ပကံဖျားတွေတဲကတကူးစီးဖျားတဆူဖြစ်တဲ့ရွှေစည်းကုံဖျားကိုအနှောရထမင်းကြီးကတီထားခဲ့တာပါ။ ဖျားတယ်လို့မပြီးခင်မှာပဲနှဲ့ရွာဆန်ခဲ့တာဖြစ်တဲ့အတွက်ကြောင့်ကျန်စစ်သားမင်းကြီးလက်ထက်မှာဆက်လက်ပြီးတော့တီထားကိုးွယ်ခဲ့ပါတယ်။ဒီတစ်ခါလက်တွေ့လှုပ်ဆောင်ချက်အနေနဲ့တီတီပြော့ပြတဲ့အနှောရထမင်းရဲ့ပုံမြင်တွေကကလေးတို့မှတ်မိတဲ့အပိုင်းကိုပုံဆွဲပေးရမှာဖြစ်ပါတယ်နော်။ဒါလေးကတော့တီတီဆွဲထားတဲ့နမူနာပုံလေးပါ။အနှောရထမင်းကြီးကရှင်အန်ဟန်ရဲ့အကူအညီနဲ့ဗုဒ္
ကလေးတို့ရေဒီတစ်ခါတော့တီတီကအနှောရထရဲ့အကြောင်းကိုမှတ်ရလွယ်အောင်ကြပြလေးဆက်ထားပြီးတယ်နော်တီတီနဲ့အတူလက်ရွတ်ကြည့်ကြရအောင်နော်အနှောရထမွေးဖွားလာတထောင်ဆယ်လေးခုနှစ်မှာတတိမာတော့ရေရေစွန့်ခေါင်းဆောင်ကဲ့သို့ဩဇာလွှမ်းကျောက်ဆယ်ဒေသတဝိုင်းမှာ ဆယ်တွေကိုတိဆောက်တာစိုက်ပျိုးရေးနဲ့ကုန်သွယ်ရေးတိုးတက်ခဲ့တယ်လေ အနောယထလထမရှင်အရဟံကုဏီကဗုဒ္ဓသာသနာပြန်ပွားရေးဆောင်ရွက်ခဲ့တယ်လေ။တကွဲတပြားဖြစ်နေရှာနိုင်ငံငယ်ပေါင်းများစွာအနောယထဆုစီပီးတာယာအေးချမ်းခဲ့တယ်လေ။ကဲကလေးတို့လေဒီလောက်ဆိုရင်အနောယထရဲ့အကြောင်းကိုမှတ်မိလောက်ပြီးထင်ပါတယ်နော်။
Dini didi pio pio me zao ya le karo tilao babe kwe. Kali ru sui thare no ye thane bata te pong le rigo le didi si go po pe lo ya ware no. Didi cheri sa pi thare no ye thaga pia le go le. Ima ma cha khana yutsu ji cha go didi ga a chan pi chen ma re. Alo me tata ba.